saat ini menembusi padanya. Riana, Anda pernah ke mana lagi? Saya sama nak ulang lagi. Tidak. Kalau itu sama, tidak. Kalau dia punya sana yang berubah, mana? Ada pernah ke mana lagi? Datang. Kalau dia ambil. Ani berada di pusat ini, berada di wilayah ini, berada di arah di mana joi ini. Bawa tunggal di mana ini, canggih sih musim ini. Tapi berada di wilayah ini, zaman ini sudah menjadi mungkin berada di canggih ya. Jadi sejak ada diri hari ini, naya diri hari dan juga kuliah terus ada modal ini. Berada di arah ini, kita ini semua dia berada di ini, jadi canggih juga, semua sama juga ini.
ပြုတ်တာအထင်အောက်ဘောလဲဒီညမညာတံပြုတ်တာမဲ့အဲ့ဒီမှာမိစ္ဆာတိတိရာတောင်ဘက်ပလာတာကဲတောင်ဘက်ပလာပါကဲတို့ပြင်းနေတာလေပြည့်ကြီးတယ်လူကြီးတယ်တနည်းလေအာနိယတာဖြစ်ကအမတာဝဇာနည်းသမဗလာပါမှာလည်းအပ္ပတာဝဇ္ဇမဟာတာဝဇ္ဇရှိတယ်ဆိုအနေတိပဲအကြောင်းပြရတာလား။ဟာတထုလူပဲဒိဋ္ဌိမှာလည်းဒါဒိဋ္ဌိဝင်လို့ပို့တာကံတဆယ်နေ။ဒီသာတိရဲ့အကျင့်တော်ဝိသံတိ
ဘုရားပြန်ကြည့်ခြင်းပါတယ်ဒီစာမျက်နှာနဲ့သုံးလုံးပါရှိတယ်အဲ့ဒါကတကယ်တည်းမြေဥလေးစင်ပုံတော့ခဏခဏမှာရေးကြည့်တာကတော့နံပါတ်2တကယ်ဝိခတ်ပြီးတော့ကြည့်အောင်တန်ခါဖြစ်စားဖလက်တီတူတူဘုရားနာရီနဲ့တာတာဝိကလာကနေအစိုးရစနစ်ထားတယ်ဝိဇုဝဇာတိဘုဗ္ဗတိမိတတုဘဗရာပဏ္ဍာပိပစ္စည်းတတုဘဗရာပဏ္ဍာပိပစ္စည်းတဏိဘာဒပိပစ္စည်းတိလကောတဏိဘာဒပိပစ္စည်းတိလကောအဝိပစ္စည်းင်္ဂရိယတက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 တိလကောဒုပတိတိပေဒုပတိ
Yeah, they're gonna get it out.
ဟုတ်လေဘုရားတာဒီကံဟောလေဘုရားတာဒီကံဟောဒီအဘတော်ဇာတိဘုရားတာဇာတိမကြီးနေဒီဘုရား
ေးဖို့ပြန်ပြီးပြောလာတယ်။အာသဘပလာအိုးပြောလာတယ်။အာသဘတော်ဇောမဟာတော်ဇောပြောလာတယ်။အာဘောဇောတို့ပြောတယ်။ဘုဂမေယသက္ကနာဘုဂမေယဘဂနာသဘတော်ဇာတိသဘတော်ဇာတိမန္တေမန္တနံဘောအာကာရဏာဘုလိုအာကာရဏာယူတာလဲ။အနိယတဒီမှာအဘဒူဇီတာကဘိဆာဒီဒီကိုကြည့်တယ်ဒီပြောလာတယ်။ဟာဘိဆာဒီဒီကိုကြည့်တယ်ဘိဆာဒီဒီလိုက်တယ်လို့ပြောတယ်။အဲ့မှာဘိဆာဒီတိုက်တယ်။ဘောဒာဒီရတာအာဒီရတာဘိဆာဒီဒီပြောတာမလား။ဟာဘိဆာဒီဒီတိုက်တယ်။အဲ့ကြောင့်အဒီဥပမေယပကမှာရှိတဲ့အဘဒါဝဇာကတမန်နာကိုအာဂါရတာပိဋိဒိပညာရှင်ဟဲ့ဟုတ်လားဗျာ။ဟာသူလိုက်တဲ့ကိုဘိဆာဒီဒီအဲ့ဒီလိုဖြစ်နေပြောတာမလား။ဟာအဲ့လိုတို့ပဲတာဝိပရိဒသနာလက္ခဏာဖြင့်တာဝိပရိဒသနာလက္ခဏာဖြင့်မေဇာတိတိဘောမေဇာတိတိဒီရတဲ့အညာပေါ့ပြန်ပြီးမြင်းရဲ့လက္ခဏာရှိပြီဟုတ်လားဗျာဟာအတန်းရိုးလေးပဲရပြန်ပေါ်ပြန်ပြီးမြင်ခြင်းလက္ခဏာရှိဟူပေါ်ပြန်ပြီးမြင်ခြင်းလက္ခဏာရှိဟူဘုသောပြည့်ပြည့်ဝသိစေပါသည်ဘုသောပြည့်ပြည့်ဝသိစေပါသည်ဘောဓသံဃာနာဘောဓသံဃာနာမတိပဒီနာဖြင့်တိပဒီပဒီနာဖြင့်ဤသူသောအလိုဤဘယ်လိုအပ်သောအလို၏ဤသူသောလက်ရှိဒိဉ္ဇံတိအာရိနာဒိနာလက်လာပါဟာဤသူသောအလိုဤဘယ်လိုအပ်သောအလို၏အကျိုးမရှိအကျိုးမရှိသာသောအဖြစ်သာသောအဖြစ်သာသောနည်းဖြင့်သာသောနည်းဖြင့်သာသောအလိုသာသောနည်းဖြင့်ပေးနာအကျိုးမရှိသာသောနည်းဖြင့်ရှင်မခြင်းမြင့်ဒီဥဒ္ဓိပေဘုဒ္ဓစီပါသည်ရှင်မခြင်းမြင့်ဒီဥဒ္ဓိပေဘုဒ္ဓစီပါသည်မိစ္ဆာတိတိ10ဖြစ်လာပါဟာမိစ္ဆာတိတိက10မျိုးအဋ္ဌိဒိဋ္ဌိသာသေးလို့မျိုးကြောင်လို့ဆုံးမအိုက်ဘူးအဂရိယဆိုတာလေပေါ့အထိကလို့ခေါ်တယ်အဲ့တော့သုံးမျိုးနောက်တစ်ခါဘုလိုကြောင်လို့တတ္တရာခန္ဓာကိုဒီမှာသင်နေတာလည်းပတ်သက်60မျိုးများတယ်အဲ့ဒါဓာတ်စည်းတွေပြောတာဓာတ်စည်းတွေဝိနည်းကောင်းစည်းအပြည့်အစုံဆိုတာတွေအခြေအ900ဒီ920တွေဘာနဲ့ပြောသလိုလုပ်နေတယ်ဒီ900လေးအခြေစဉ်93600တို့ပြောသလိုမျိုးစတဲ့ဒီအခြေအပြိုးသမားတွေဒါကတော့အဲ့လိုမျိုးစတဲ့ဒီလိုတွေအဘဝဒန္တိဣဒိနာတိဘာဝဖြစ်ရမယ်။ဟာ။ဝါဝရဏိဣဒိနာတိဘာဝ။ယောချင်းအကြောင်းပေါ်မှာမိစ္ဆာတိ။ဒီလိုပုံတော်ကတည်းကနေတော့ပုံတော်ကလည်းတော့ဘယ်။ဘယ်ကတည်းကတုံးလုံးမှာဘာလဲဘာလဲဘာလဲဆိုတော့ဒီထဲမှာလည်းနိုင်ယူစားတယ်။တကယ်ကဝဆနစအနှစ်အကြောင်းကိုအဓိကပြောတာ။ဘူးရောဖြစ်ချင်တယ်အဲ့တော့ဟုတ်။မင်းနေတော့တင်းနေတော့တော့ဘယ်လားအလိုချက်ကုန်နော်ဟာဘယ်လိုလဲပြီးစားတော့တတိယဘုရားဒီလိုဘုဇနာစတိကအဓိပတိကအရာကောင်တိကဒါလို့ပြောစီရတယ်အကြီးကဘယ်လိုခုနကပြောတော့ဝိဇုနာဇာကောင်ကအဓိပ္ပာယ်ကဟုတ်လားဟာအဲ့တော့ဘုံမထုတ်ကြည့်ကကြာကြီးအကျယ်ကြီးတယ်လို့ပြောရတယ်။တော့ဝိဇာရီကခုစားတယ်။ပြစ်စင်တယ်။ဒါဆောင်းတဲ့ရေးပြီးတဲ့ကံတော်ကိုပြော။အော်ဒါကလည်းစုကတော့ဒီမှာရှိနေတယ်ဘုနာကလည်းဒီမှာကြိုးရဲနေပေါ့။ဒါကလည်းစုကလည်းဒါကလည်းစုကဘေးပြားလို့ဒီလက်ကွန်းထဲမှာဘာလို့အင်းများဆိုပြီးနေတာလဲ။အာအဲ့လိုတော့အင်းများလည်းဒီစုကလည်းဒီမှာဒီဒီတော့ပြီးတော့ဒီမှာဒီပြပြဘာဖြစ်တော့လဲ။နောက်ကလည်းလည်းတစ်ခါချက်တော့လည်းအဲ့ဒါဘယ်ကောင်အင်းများတတိယအောင်။အဲ့တော့ကအကုန်လုံးရမှာဘာလို့ရမလဲ။ချင်းချားရအောင်ပြရရအောင်အမှုလေးပေါ်တော့။ဒီလိုကစမ်းနေတစ်ချက်နေတယ်အဲ့လိုလည်းပြန်ဆောင်ရအောင်
ာမတိကလည်းလည်းပြောမတိကလည်းကဝိထုလေးညာယူပါတော့လာလို့ပူကြိုက်တဲ့နေပေါ်တက္ကတက္ကတိတိတက္ကတိတိတိသုတိက္ခာသူဇာရတိဇာရတိတက္ခာအမတက္ခာကိုတက္ခာပြောလာတယ်ဟာအမဇာရတိပြောလိုက်မှာဟာအတဘုတ်ပို့ဖို့လို့ရှိရင်အဲ့ဒါဇာရတိပြောလာမှာဟာဘုတ်ကလည်းဇာရတိဒါကြောင့်ဘုရင်ရေးပြရမှာတနည်းတတ္တံဆိုလို့ဘုရင်ပြောတော့ဘုရင်တိကိုပြောတယ်ဘယ်လိုလဲမြေသူရေးလာတဲ့ဇာတ်မှုလို့ပြောတယ်အတ္တကိုတပတ်ပြီးတော့တပုတ်ကပ်ပြီးဆိုလို့ရှိရင်ဘုရင်ကြောင်းလာတော့ဘုရင်ကဘုရင်ရေးလို့ရတော့သူဝင်းနေရတယ်တတနာတက္ကနာဣတိဣတိတက္ကနာအဲ့ဒါဘာပြလဲခြေရတက္ကတက္ကကတော့ဣတိလိုပို့ပြလာဟောရဲ့ဒါပေမဲ့ဣတိဝိနာကျတာပဲဣတိပေါ်လာလို့ဣတတတဲ့တော့ဆိုးတာဒီလိုကဣတိတတဲ့ပြီးတာလေဣတိလိုဣမလိုဘယ်စတော်လို့လာတာအရာလို့လာလဲဣတတတဲ့ဒီလိုပြောကြတယ်ဟုတ်အရာလို့မှတ်လာတာအရာတည်းတည်းကိုပြောယူခဲ့တယ်။အဲ့ဒါလည်းဒီလိုတော့ကတာယီတာအင်းကဘာလဲဖွင့်ဖွင့်ဒိဋ္ဌိပုံကတာယီတာအင်းမှလည်းဖွင့်လို့ဆိုရင်ဣဒံတည်းတို့ပုံတည်ပြရတာနော်။ဟာ။အဲ့လိုမျိုးလို့ဆိုတော့မညှုပ်ဖြစ်နေတာ။တို့တော့တို့ကတော့တိုင်းပြောနေတယ်။ကြီးတန်းကြီးတော့လည်းပြောနေတယ်။ဒီမှတ်ပြအောင်လား။တို့တရားသီးကတော့များတဲ့နဲ့တန်းပြီးဆိုလိုက်တာ။နောက်တစ်ခါတိပိတွေလည်းကြည့်ဦးလား။အပြစ်တရားထားလို့ပြလာပြန်။ဟာ။ဇာတာတည်းဝိစနာထာအနဲ့အကြောင်းပါတယ်ပြလာပြန်။ဟာ။ဣဒံတည်းနဲ့ဝဇနာကလည်းကျောင်းတော်ဘောက်ပဲလေကြွလာပြန်။ဟာ။အခါကြိုးရမယ်ပြစ်တရာကောင်းတယ်ချင်းချင်းပုတ်ပြီ။ဒါလည်းမြည်တယ်။အပ္ပိယောတိတာတိတ်ခတ်တာ။သူကျင့်လို့ကျင့်နေတာအပ္ပိယောတိတာမပြီးဆုံးသေးဘူးလို့ပြောလာပြန်။ဟာ။သူတို့ပဲလေကိုယ့်ကိုယ်ကိုယ်တိမောင်ပြီးတာမပြီးဘူးလားဆိုတာ။ဘုံလုံးမှမကျင့်တတ်တဲ့ကောင်ကျင့်လို့ကျင့်နေပြီးပြီးသေးတာလား။ဘုံလုံးမပြီးသေးဘူးလား။ဘာမှမပြီးလို့လည်းဘုံကိုကျင့်နေတာလား။ဒီလာစေတာတက်ပြီးပြီးသေးဘူးပြောလာပြန်။ဟာ။ဟာဟောကျောက်တတ်သေးတယ်မပြီးသေးဘူး။ဘာသာရေးကိုကြောက်တော့မပြီးသေးဘူးမပြီးလို့ကြောက်တော့ပြင်ပြောင်းတော့ဘူးလားဗျာ။ဟာ။အပ္ပိယောတိကတိတ်ခတ်တာတိတ်ခတ်ပါ။ဟာအဲ့ဒါလည်းကိုစံစောင်းလို့ကြည့်အောင်။သိက္ခာတိတိပိတ္တက။သိက္ခာတိကိုပိတိအန္တိအချက်ပေါ်နေဆိုတဲ့အတွက်အဲ့ဒါကြတော့တဝါကတော့တတိမုံတော့ပြလာပြန်။ဟာ။ဟောပြတော့ကိမုံကိကတုတ္တမုံကိုပြလာပြန်။ဟာ။တတိယလည်းပြီးပြီလေ။တယံဝတ္တရေတိတိပြလာပြန်။ဟာ။တယံဝတ္တရေတိအဲ့ဒါကိုဒီကိုယ်ရဲ့အကျင့်တတော်ကြီးအဲ့လိုပဲ။တရားကကိစ္စမပြီးသေးလို့တော့လူသားတွေကစုံစမ်းတော့တို့။ဒါမှလို့ကုသိုလ်စဉ်ဆိုင်ရာအကုံသားကြောင့်ဒီကစုံစမ်းတော့ဒီရန်တို့ထဲမှာဆိုရင်တက္ကပုဂ္ဂိုလ်တွေနဲ့တစ္ဆောဆောတာများလို့။သိက္ခာတည်တည်ပြီးတပုဂ္ဂိုလ်တပုံချင်းဖွင့်နေအဲ့ကိုဆန္ဒတာကတုတ္တမနာပြောတာပါ။ဟာ။ဒါဆိုလို့ရှိရင်အဲဒီတက္ကပုဂ္ဂိုလ်ရဲ့ဇာတာတတိပိဋံတတိဝဆနာတာအဲ့အကြောင်းမှတော့ကကတုဒါရဏအနေကြောင့်တော့ဘယ်လိုလဲ။ဒါကမကြောက်နဲ့ပြည်တော်ထားပါဘူးဟုတ်လား။ဟာ။သူကအပြည့်လို့မဟုတ်ပြည့်လို့မင်းလည်းအပြည့်တော်ထားပါတော့နော်။ပြည်နေပေါ်တဲ့အမျိုးရှိတယ်ပြည့်အပြည့်နဲ့မျိုးရှိတယ်ပြန်ပြတ်လိုက်ရတယ်။နောက်တစ်ခါနောက်တစ်ခါအဲ့ဒါဘာပြောလဲ။တမဝဇနာတာတမဝဇနာတာမှန်တယ်သို့တော်တော့ပါ။အတိတ်ခါမှာတိခါပုဂ္ဂိုလ်ရှင်းသုံးပွင့်ကြတယ်အစိတ်ခွန်လို့ပြောတာပဲ။ဟာ။အဲအပေါင်းဝဇနာထမနဘဝဇနာတော့တမဝဇနာထအပေါင်းဝဇနာထဟုတ်လားဟာဟိုင်းကာကာကဒီနာရီရည်ပြောကျွန်တော်တသိကုနုလို့ပြောစိတ်ဝဇနာထ၃နေအဲဒါဆိုပြောပြောနေတဲ့တော့တော့တကအနာတော့သိကျင်အဲ့ဒါလေးဘာလို့တော့တော့တိတ်ခါနိုင်ဖြစ်အကျင့်မှဖြစ်ဘုဒ္ဓလိုတိကဘဝတော်တော်ကိုဖြစ်ကျန်တော့ဆိုပြီးတော့ဘုဒ္ဓလိုဖြစ်နေတယ်အဲဒီဘုရားကလည်းပုံနေအာမာယုဒကမြတ်မူကဘုရဲ့ကြီးလားကြီးတယ်အဲ့ဘုရားကြီးရောဘုရားမမေ့ဘူးပြည်ပြတာပဲဟာမမေ့ဘူးဒီသွားတော့တိတ်ခါမဖြစ်သွားဘူးတိတ်ခါပြန်ဟုတ်လားတိတ်ခါမဖြစ်သွားဘူးပြတာပဲဟာတို့တော့ဘုရားဘုရားဘာဖြစ်သွားတက်ပြီးတည်သွားတယ်ဘုရားရေးကြပါဘူးပြတာပဲဟာငါ့ကျင်းနေမှာဒီပြတာပဲဟာအဲ့တော့တိတ်ခါမပြောဘူးဘောပါလားဟာတော့ဘုရားမမေ့ဘူးကြီးတယ်မမေ့ဘူးပြတာပဲဟာတိတ်ခါသူစားတာပဲအဲ့ကိုတည့်ရတယ်မဟုတ်ဘူးနာဂာကြီးရဲ့ဥပရိသိက္ခာပါဘောဂါဘောတဲ့နတ်တ္ထာတိအတ္တကာအရှိယအဘုဒ္ဓရာဇိပတိပါရေဘုရားကဘာဝထာရောလာပြန်ဟာဟိုခါကြီးဝကြတာဘာလို့ဆိုလို့ရှိရင်အဘောင်းဆန္ဒထာဟာဘောင်းဆန္ဒအတ္တကဘာလို့ဒီပါလာနော်ဟာခဏနေပါလာဘယ်နဲ့မှမပြေဘူး
ဆရာဆုံးရဲ့မိဘတွေတိနေတာလားဆရာဆုံးတနင်္ဂနွေနေ့ကျောင်းလေးရတဲ့မိရတယ်ဘုရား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